အာဏာသိမ်းကာလရပ်ပေါင်းတထောင်ကျော်ကြာလာချိန်မှာငါ့ဥပါတဲ့ဒဝဲမိုးလက်တုပ်တပွဲစီကအရင်ထက်နှစ်စားကျော်မြင့်တက်သွားပါတယ်။အာဏာမသိခင်ကငါ့ဥပါတဲ့မိုးလက်တုပ်တပွဲကိုကျ900ဝန်းကျင်ပဲရှိရာကလက်ရှိအချိန်မှာတော့1500ကျကနေ1900ကျအထိဈောင်းချနေကြပါတယ်။မြန်မာနိုင်ငံမှာတရက်အလုပ်ချေ၈နာရီအတွက်လှုပ်အားခါကို9800ကျသတ်မှတ်ထားတာကြောင့်တနာယီကို925ကျပဲရရှိကြတာပါ။အဲ့ဒီဇင်းတို့ကမြန်မာနိုင်ငံမှာသတ်မှတ်ထားတဲ့တရက်လှုပ်အားခါနဲ့နိုင်စင်မဲ့ဆိုရင်နှစ်နာရီကျော်လှုပ်ရတဲ့လှုပ်အားခါနဲ့ညီမျှနေပါတယ်။ဒါကြောင့်ငါတွန်းချင်းဥပါတဲ့မိုးလက်တုပ်တပွဲစားဖို့နှစ်နာရီကျော်အလုပ်လုပ်ရမယ့်သဘောဖြစ်ပါတယ်။အနာသိပြီးနောက်ပိုင်းတဝဲမိုးလက်တုပ်ဇိမ်နှုတ်တဖြည်းဖြည်းတက်လာတာဖြစ်ပြီးပရိပကပြင်ထန်တဲ့အခုနှစ်ဧပြီလအဝန်ချင်းကစားပြီးအမြင့်ဆုံးဈေးကိုရှောက်သွားတာလည်းဖြစ်ပါတယ်။တစ်ဖက်မှာလည်းမိုးလက်တုပ်ခြေရာမှာအတုံပြူတဲ့ပင်လင်ငါကျက်တော်နီပအိုးကြီးမိသွေးစားတဲ့ကိုဖြစ်စီဈေးတွေလည်းတည်နေပါတယ်။တဝဲမိုးလက်တုပ်ခြေရာမှာအဓိကအတုံများတဲ့ငါတော်ချင်းတပိတ်သားကိုကျ9000ဝန်းကျင်ပေါက်ဈေးရှိနေပြီးကျက်တုံနီတပိတ်သားဈေးကကျ2000ပေါက်ဈေးရှိနေပါတယ်